ဒီနေ့ရိုက်နေတဲ့တခြင်းလေးကတော့ ที่เราเนี่ยมีจุดอะไรที่เชื่อกันในปงสันลีบ่เนาะที่ลงเนี่ยมีจุดอะไรที่เชื่อกันในปงสันลีบ่อะไรปงสันลีก็ที่ชื่อปงสันลีก็ปงสันลีพิเศษบ่เนาะอะไรอย่างนี้มาเราเลยเอาไปเอาไปโพนี่อะพิเศษไปเช่นเช่นเนี่ยเราเล่าเสร็จไปอะไรเนาะทรัมป์เนี่ยปงสันลีบ่เนาะไอซ์ซีจังอะไรปงสันจังลีอยู่สุดท้ายไปพิเศษไปเหรอถ้าเป็นมาส่งมาเหรอถ้ามาส่งชุดแต่งตัวโพเลสเซ่ลูกชายอะพี่ว่าสัมผัสแล้วส่วนเลยพี่ทำให้เสกการ์ลูกชายนี
so be it, so Cara, I mean, you know, I mean, a party at theory, the Tito Mute, you had the chain little boat here, but not so be bad, or when we are so be bit. Music video, the Sabima, Kanya Kamalu, and I told you, not Kamalia 6 year, created a baby or now so him load of our now so him pissy about created a light being your Tabele. ไปได้เลยจ้าลิสรอตื่นตาเลยคนลุกขึ้นเนี่ยณีทาลิสิอ่ะกูอ่ะชื่อใบนี้มาหลุดเดียวชิ้นสิหลุโอเวอร์ณีไปฟอนลิ้นเนี่ยแล่มไปแล้วฉ่อเนี่ยปုံสันမျိုးเลยป่ะอะกูดีนี่ไล่ไปแล้วจ้าลุษิเนาะเนี่ยตั้วเลยให้มาป่ะไอ้ค่าจ้าเนี่ยตัวเนี่ยก็ต้วยหนีมาป่ะเพราะว่าจวยเลยหรอลึกเลยหรอไล่แฟนนี่เลยสรเลยครับโอเคปอกสิเนี่ยชื่อมาชุคค้าซิ้นแต่ชื่อตัวสวยกามาอะปายกูเซ่ป่ะเนาะไปกูเซ่เอ้ามาใจด้
ော့ကျွန်တော်ကအရင်တည်းကဟိုတချင်းနေမြန်တော်တော်များများနားထောင်နေလို့ဆိုတော့အရင်ကြီးတော့ခက်ခဲရတော့မရှိသေးပါဘူးအခုထိရောနော်တူတူရရင်တော့ဘယ်လိုဖြစ်မလဲမသိဘူးဟိုစိတ်ဆိုးရတဲ့အခန်းတွေများတော့စိတ်ဆိုးရင်ဘယ်လိုစိတ်ဆိုးလဲပေါ့နော်အဲ့လိုမျိုးတော့မေးရပြီးမျက်စောင်းထိုးရတဲ့အခန်းတွေဘာလို့မထိုးတတ်ဘူးပေါ့နော်ဟိုအဲ့တော့အဲ့ဒါလေးတော့နည်းနည်းအခက်ခဲရရှင့်ဒါပေမဲ့အစင်တော့ခြုံကြည့်တော့အဆင်ပြေပါတယ်ဟုတ်အချင်းလေးကတော့အခုလက်ရှိRS လေးကြာမှာဖြစ်တဲ့အကြောင်းအရာလေးဆိုတော့ဟိုတော်တော်များများနဲ့ကိုက်ညီရောထင်တယ်ပေါ့နော်ဒီထဲမှာဆိုထားတဲ့သချင်းပုံစံလေးက cute ဖြစ်တယ်ဆိုတော့အဲဒါပြတဲ့သချင်းပုံစံလေးကလည်းဟိုပသက်မှာစွဲလွယ်အခုဖွင့်နေတဲ့မှာအဲ့ဒီစာသားလေးတချို့လိုက်ဆိုနိုင်တယ်ပေါ့နော်သချင်းလေးကလည်းနားမှာ catchy လေးဖြစ်တယ်ပေါ့ပြီးတော့ကိုယ်ကြီးရေးထားဆိုတော့သချင်းလေးကလည်းအဲ့လိုမျိုးအိဗယ်လေးကလည်းအဲ့လိုလူငယ်ကြိုက်တဲ့ပုံစံမျိုးလေးလည်းပေါက်တယ်ပေါ့နော်အခုကောင်မှတော်တော်များများအဲ့ဒီမှာပါတဲ့ကျက်မဲ့ဆွဲစလုံးလေးလိုက်စုံနေရတယ်။အဲ့အလေးအရလနားဆွဲနေရပါဟုတ်။ကိုဝေးတချင်းကတော်တော်များရိုက်ခုပါရဲ့အဲ့လိုကိုဝေးနဲ့ဆိုလို့ရှိရင်လည်းအရင်ဟိုးပထမဆုံးရိုက်ပြီးတော့အရန်ပေါက်သွားရေးဆေးတချင်းနေပါရဲ့ဆိုလို့ရှိရင်လည်းအဲ့လိုပေါ့နော်။သူရဲ့ creation နဲ့ကို creation နဲ့သွားထပ်ထူကြရခါမှာပြိတက်လည်းအားပေးကြရပါအခုတချင်းလို့လည်းအဲ့လိုပဲမျောနေပါရဲ့ရှင်။ Cara တချင်းနဲ့ထွက် Cara နဲ့ကိုပေါက်စီနဲ့ဆိုထားတဲ့တချင်းပေါ့နော်ထွက်လာရင်အားပေးကြပါအောင်လို့ဟုတ်ပြောချင်ပါရဲ့။